Hello အားလုံးမင်္ဂလာပါကျွန်တော် channel လေးကို subscribe လုပ်ထားကြတဲ့မိတ်ဆွေများအားလုံးမင်္ဂလာပါအခုမှစတွေ့တဲ့လူကြီးမင်းတွေလည်းအားလုံးမင်္ဂလာပါခင်ဗျာနော် Okay အခုမျှဝေပေးမယ့်အကြောင်းအရာလေးကတော့နီးပညာလည်းမဟုတ်ဘူးပေါ့နော်အခုမျှဝေပေးမှလေးကတခါလေးကြောက်ရှင်ကျွန်တော်တို့အလုပ်တွေအများကြီးလုပ်ပြီးပြီဆိုရင်တခါလေးကြာရင်တကယ်ကျွန်တော်တို့အနားယူဖို့အချိန်အားကောင်းစွာလိုအပ်ပါတယ်ပေါ့အဲ့ဒါလေးမျှဝေပေးမှဖြစ်ပါတယ်နော်ကျွန်တော်ဒီမှာအနားယူနေတဲ့ရွာရောက်တော့ပေါ့နော်အနားယူနေတဲ့ဒီ shooting လေးတွေပေါ့နော် video edit ကလေးလေးကျွန်တော်ဒီမှာထိုင်လုပ်နေတော့တက်တောင်းတက်တာတော်တော်အေးချမ်းပါတယ်စိတ်ကိုနော်မြစ်တာလေးလည်းပို့လို့ရပါပေါ့နော် Okay လမ်းကြောင်းပြောင်းသွားပြီကျွန်တော်ပြန်ပြောရရင်ဟိုတခါလေးမှကျွန်တော်တို့နော်အနားယူဖို့တကယ်ကောင်းစွာလိုအပ်ပါတယ်ပေါ့နော်အဲ့ဒါကိုပြောပြပေးမှဖြစ်ပါတယ်နော်မြန်မာနိုင်ငံမှာ YouTuber ကိုဂျင်မီနော်သူဆိုလို့ရှိရင်ဒီအနားယူတာနဲ့ပတ်သက်ပြီးဘယ်လိုအနားယူရမလဲ trip sorry ဘယ်လိုအနားယူရမလဲ tips လေးနော်ကောင်းကောင်းလေးသူ့ရဲ့ video file ထဲမှာဒါ video file ထဲမှာသူလှုပ်ထားပြီးပါတယ်ဗောအဲ့ video file လေး recommend ပေးချင်တယ်နော်အဲ့ပြီးဆိုရင်Gary Bay နော်တကယ် American author ကြီးနော်ဒီဆရာကြီး Gary Bay ကလည်းပြောပါတယ်ကျွန်တော်တို့ဒီအလုပ်ကြီးပဲဖီးလုပ်နေလို့လည်းတစ်ခါတလေမရဘူးပေါ့နော်နော်တချို့တွေကကုသိုလ်အရန်လုပ်တယ်တချို့တွေကပညာအရန်လုပ်တယ်တချို့တွေကဥစ္စာအရန်စုတယ်နော်တယောက်တစ်မျိုးပေါ့နော်အဲ့လိုမျိုးလုပ်ကြတဲ့အပေါ်မှာတချို့ကကိုယ့်ကိုလေးစားမှုအားအရန်ကောင်းတာနဲ့အညီပို့ပြီးတော့ကိုယ့်ရဲ့အကောင့်ကြီးအောင် quality တိုးတက်အောင်လုပ်ကြတယ်ပေါ့နော်အဲ့လိုပုံစံမျိုးဆိုတော့အဲ့ဒါပြောချင်တဲ့ကူကအဲ့လိုမျိုးလုံရင်းလုံနဲ့အရန်ပန်းလာတဲ့ခါကျတော့ရှင်တစ်ပတ်ကိုအများတန်းပေါ့နော် sorry နှစ်ပတ်ဒါမှမဟုတ်တစ်လကိုတစ်ရက်နှစ်ရက်လောက်ကောင်းကောင်းလေးအနားယူသင့်ပါတယ်လို့နော်အနားယူတဲ့အချိန်မှာဟိုဗျာစိတ်ကိုခဏပြောင်းလိုက်တဲ့ဒီအရက်တွေဆွတ်တောက်တာတို့ဘာတို့ထက်စားလို့ရှိရင်သူကတကယ်နောက်ပိုင်းကျလို့ရှိရင်ဟိုဥမာအရက်တောက်ပြီးတော့ညင်ရင်လေးနေကိစ္စတိတ်မရှိဘူးတောက်တော့မကောင်းဘူးနော်ဒါပေမဲ့ကိစ္စတိတ်မရှိဘူးအဲ့လိုမျိုးတစ်ခုကြောင့်မနော်အလုပ်ငန်းအလေရက်တောက်နေနဲ့ဖုန်းဝင်လာလို့ဒီ customer ကိုကစိတ်ဘူးပြီးတော့ပြောမိလိုက်တဲ့ဟာနော်စိတ်ညစ်နေနေလောက်လက်စားအလုပ်ကပိုမှားသွားတာစိတ်ညစ်နေနေရန်ဖြစ်လိုက်လို့လူမှုရေးစီးပွားရေးကိစ္စပြဿနာထိခိုက်သွားတဲ့ခါကျတော့ရှင်ညပြောချင်တဲ့တစ်ခုကတကယ်အနားယူခြင်းဟာနောက်ပိုင်းအနားယူပြီးသွားတဲ့အချိန်ကျလို့ရှင်လဲစိတ်ချမ်းသာနဲ့ပြီးနေရမယ်အဲ့လိုမျိုးပြဿနာတစ်ခုဖြစ်သွားပြီဆိုလို့ရှင်ဒါတကယ်အနားယူတာမဟုတ်တော့အနားယူပြီးခဏအာရုံပြောင်းသွားပြီဒါပေမဲ့အဲ့ဒီလှုပ်လိုက်တဲ့မကောင်းမှုတစ်ခုပေါ့နော်ပြန်တွေးပြီးစိတ်ဆင်းရဲနေတာတော့နော်မိသားစုထဲမှာအစသဖြင့်ပြန်တွေးလိုက်ပြီးစိတ်ချမ်းသာတဲ့အနားယူမှုမျိုးပေါ့နော်ဒါကိုကျွန်တော်ပြောချင်တာပါနော်ဥပမာ TV ကြည့်ကြလဲရတယ်စာပေတစ်ခုခုဗျာ relax ဖြစ်စေတဲ့ကြပြမျိုးနော်ဟို motivation ခဏဖယ်ထားလိုက်ဒီအချိန်မှာကြပြလိုမျိုးဖတ်လဲရတယ်ဖုန်းတွေခဏမိထားလိုက်အလုပ်တွေခဏမိထားလိုက်နော်အဲ့လိုပုံစံမျိုး Okay ကဲအဲ့ဆိုကျွန်တော်ရှုခင်းလေးတွေနဲ့လိုက်ကြည့်ရအောင်နော်အားလုံးကျေးဇူးဟိုအားလုံးမကျေးဇူးသေးဘူးလိုက်ကြည့်လိုက်ကြအောင်ကင်မရာလှည့်မရ Okay ကျွန်တော်ဟုတ်ပြီကျွန်တော်ဟိုဘက်တစ်ချက်ကြည့်မယ်နော်ဒီမှာဆိုလို့ရှိရင်မိုးရသည်ဆိုလို့ရှိရင်ချောင်းလေးရှိတယ်ပေါ့နော်အခုကနွေရာသီဆိုတော့မိုးတွေတော့ချိန်နေပေါ့ဟိုဘက်အနောက်ဘက်မှာတောင်တန်းရှိတယ်ဒီချောင်းကဒါကျွန်တော်ချောင်းတစ်လျှောက်မှာပေါ့နော်ချောင်းပေါ်မှာတက်ရက်မိုးမရွာတော့လေနော်ဒီဘက်မှာတောအုပ်တွေကြီးပဲဒီမှာရွာအိမ်လမ်းနဲ့ကျွန်တော်လမ်းလျှောက်လာတာပေါ့နော် Okay ဒီက vlog အတားပေးမဟုတ်တော့ကျွန်တော်နည်းနည်းလောက်ဖြာပေးတော့မယ်ပေါ့နော်ဟုတ်ကဲ့ဟိုဘက်မှာဆိုပိုလာတယ်ပေါ့နော်တနန်းလေးလည်းရှိပါတော့โอเคเนาะအားလုံးကျေးဇူးတင်ပါတယ်နောက်ဆိုရင်လေလည်းရှိပါတော့လေထွန်းတာလေပြက်ပေါ့ဒီတက်သွားပင်လယ်ဘက်ကိုရောက်တာပေါ့နော်ပင်လယ်အဝဘက်ပေါ့အဲ့လိုမျိုးပေါ့နော်ဒီမှာဆိုရင်ချင်းငက်တာရကအတန်လေးနေဒီမှာစမ်းရည်လေးပေါ့နော်စမ်းချောင်းလေးရဲ့စီးရွာတယ်ပေါ့စီးရွာပြီးတော့ဟိုဘက်မှာလှေလုံနေတာထင်တယ်နော်ဟောတောင်တန်းဒီကမှုန်တိုင်းသတင်းတွေပါလေအော်တာတော့မိုးအုံတယ်ပေါ့နော်မိုးတွေဒါပင်လယ်ဘက်ပေါ့နော်ကက်ဆက်သွားကြအောင်ဟိုဘက်မှာပင်လဲပဲပေါ့နော်ပင်လဲအဝအလမ်းမြင်နေရပါနော်ငါးလေးခုံပါပင်လဲပါပေါ့နော်တောင်တန်းနေနဲ့ကျွန်းစုတွေပေါ့ဒီမှာဆိုရင်တဲကိုမြင်နေရပြီပေါ့နော်လမ်းတော့ရှော့နေနေပေါ့နော်ဒါပေမဲ့မိုးရသည်လားမဆိုးပါကဲ
အိမ်ဘက်ရောက်တော့မယ်ပေါ့နော် အထင်လို့ အားလုံးကျေးဇူးတင်ပါတယ် see you next video